မင်္ဂလာပါရှင်ခုချိန်ကစပြီး2023ခုနှစ်ဩဂုတ်လ17ရက်နေ့ညပိုင်းမှာတင်ပြပေးမယ့် Radio NUG ပြည်တွင်သတင်းကောင်းစင်တွေကိုဖတ်ကြားပေးသွားမှာဖြစ်ပါတယ်။ဇူရဖွဲ့အနေနဲ့ PDF များလက်နက်ခဲယမ်းမီးကြောင့်လုံလောက်စွာရရှိရေကိုအထူးအာရုံစိုက်ဖို့လိုအပ်တယ်လို့ယာယီသမရပြောကြားတဲ့သတင်း။ဤတော်စုဝန်ကြီးဒေါက်တာဇော်ဝေဆိုးနဲ့ဩစတြေးလျနိုင်ငံ NUG ကိုယ်စားလှယ်အပါအဝင်ဩစတြေးလျနိုင်ငံ WA မိသားစုများရင်းရင်းနှီးနှီးတွေ့ဆုံမယ်ဆိုတဲ့သတင်း။ကျင်းနေပြီးထီတော်ကူကျေးရွာရှိဖျားရှိခိုးကြောင့်အစကောင်စီမှတိုက်လျင်ဖြင့်ဘုံကျဲတိုက်ခိုက်ခဲ့၍ဖျားကျောင်းအဆောက်အုံနှင့်ဖျားကျောင်းအတွင်းရှိအခြားအဆောက်အုံများထိခိုက်ပျက်စီးခဲ့တဲ့တွင်မတ်ဒစ်စစ်တေသစကိုင်းတိုင်းမကွေးတိုင်းမန္တလေးတိုင်းရှမ်းပြည်နယ်မြောက်ပိုင်းတို့တွင်2023ခုနှစ်ဇွန်လအတွင်းတိုက်ပွဲပေါင်း439ကြိမ်ဖြစ်ပွားခဲ့ပြီးရန်သူ400သေဆုံးခဲ့တဲ့တွင်ထောင်နှံတသက်တကျွန်းတို့ပြောင်းလဲချမှတ်ခံခဲ့ရသည့်နိုင်ငံရေးအကျဉ်းသားများကိုစီအောင်စုကတည်တံ့အသီးသီးထပ်မံချမှတ်ခဲ့တဲ့တွင်ပါဝင်အခြားတဲ့တွင်အကြောင်းအရာတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်ရှင်။